မင်္ဂလာပါရှင်။စုပါရှင်။ဉစုနဲ့အတူတူပေါ့နော်။ဟုတ်ပါလေ။ဒီမိမိခါရအဝေးရုပ်ပေါ့နော်။အဲ့ဒီဆောက်ကဆောက်ထဲမှာရှိရဲ့။အဲ့ဒီဆောက်ရဲ့ပေါ့နော်။ GOI GOI training ကို and 3 GOI ကိုအားလုံးနဲ့အတူတူမှတ်သားကြရအောင်ပေါ့နော်။အတူတူမှတ်သားခြင်းနဲ့ပေါ့နော်။အဲ့တော့သူကအခန်းအရေးအတွက်ဘယ်နှခန်းရှိလဲဆိုတော့ကသူက12ခန်းရှိရဲ့12ခန်းကိုအလုံး180ရှိရဲ့ပေါ့နော်အဲ့တော့အခန်း12ခန်းရှိရဲ့အလုံး180ရှိရဲ့ဆိုတော့ကအဲ့ဟာကိုပေါ့နော်အာ12ခန်းမဟုတ်ဘူးကွန်မန်နဆိုင်အာချိဟတ်တာ12ခန်းပေါ့နော်အလုံးခန်း12ခန်းရှိရဲ့အလုံး180ရှိရဲ့ပေါ့နော်အဲ့ဒီ180ကိုအကုန်လုံးနဲ့အတူတူညစလဲစာပြန်နှွင်ရင်းနဲ့ပေါ့နော်အကုန်လုံးနဲ့အတူတူမှတ်သားချင်ပါတယ်အဲ့ဆိုရင်ပရမအောင်ဆုံးနေတနေ့ကိုတမျက်နှာတော့မဟုတ်နှစ်မျက်နှာတော့ဘောစဉ်းစားထားရပေါ့နော်အခန်းတက်မှာအလုံးရေအတွက်ဘယ်နှလုံးရှိလဲဆိုအလုံး120အထိရှိရပေါ့နော်အဲ့ဆိုရင်ဆက်လိုက်ကြမယ်နော်အတူတူအချက်သွားကြမယ်ပေါ့နော်အဲ့ဆိုရင်အဲ့တော့နောက်ဒီနေ့က10လုံးပေါ့နော်10လုံးအတူတူချက်သွားပါမယ်ဘာလို့ဆိုပြောမလဲကိုယ့်ဘာကိုယ်ပေါ့နော်အရင် effort ထုတ်เสียရမလို့ပဲနဲ့ဘာလို့ပြောမလဲဒီຢာလေးတစ်ခုကိုဖွင့်ထားလိုက်မယ်ဆိုရင်နေ့တိုင်းကြားလာမယ်ဆိုပေါ့နော်နားရဲလို့ဖြစ်လာတဲ့အခါမျိုးမှာဆိုရင်ပို့ပြီးတော့မှတ်မိလွယ်တယ်ပေါ့နော်ကိုခုတော့ဗလေးတွေစက်တာကဂေါ်လေးတွေစက်တာကပေါ့နော်ဥပမာ sentence လေးတွေနဲ့စက်တာကပို့ပြီးတော့မှတ်မိလွယ်တယ်ပေါ့နော်မျက်စုလုံးကတော့ပို့ပြီးတော့ဘာလို့ပြောပေါ့နော် and 5 and 4ကိုဒီအတိုင်း or check ခဲ့ and 3 and 3လောက်ထိလည်းဒီအတိုင်း or check ခဲ့ဟုတ်တယ် and 2 and 1ဖြစ်တဲ့အခါမှာကြတော့သူကလေဘာပြောမလဲဒီအရန်လေးစလုံးကြီးကအရန်များလာတာကွာများလာတော့ဒီအတိုင်းအော့ချက်ဖို့ကမဖြစ်နိုင်တော့ဘာလို့ဆိုဘယ်နားမှာဘလို့စလုံးကြီးတုံးနေဘလို့တုံးနေဆိုတာကကြတော့ခက်ခဲလာပြီကွာ level မြင်လာလို့ရှင်စလုံးအတူတူဆိုပေမဲ့ဒီနေရာမှာဒီစလုံးတုံးလို့မရဘူးဒီနေရာမှာဒီစလုံးတုံးလို့မရအောင်အဲ့လိုမျိုးတွေဖြစ်လာတယ်အဲ့လိုမျိုးအချိန်မှာဆိုရင်ပေါ့နော်မျက်စုကတက်နိုင်တယ်လောက်ဗာလီနဲ့ကြက်လဲဆိုတော့ ribbon လေးနဲ့ကြက်တယ်ပေါ့နော်သူ့ရဲ့စာချောင်းလေးနဲ့ ribbon စာချောင်းလေးနဲ့ကြက်တယ်ပေါ့နော်အားကြောင့်မို့လို့မိမိခါရအဝဲတို့ကိုမျက်စုကြိုက်တာကပေါ့နော်အားကြောင့်မို့လို့ပေါ့နော်သူက goy လေးတစ်လုံးချင်းစီကိုဥပမာစာချောင်းလေးလေးပေးထားတယ်ပေါ့နော်အော်အဲ့တော့အားသူဒီလိုမျိုးပုံစံမျိုးနဲ့သုံးပါလားဆိုပြီးကိုကအရန်ပြန်ပိုင်းအားထုတ်စရာမလိုတော့ပဲနဲ့မှတ်မိလွယ်လို့ပို့ပြီးတော့ခံစားရတယ်ပေါ့နော်ဒီ rainbow လေးနဲ့ကြက်တာအားကြောင့်မို့လို့ rainbow လေးနဲ့ကြက်ပါမယ်အားဆိုရင် unit 1ကိုတွားမယ်ပေါ့နော်အလုံး120ရှိရဲ့ဒီနေ့ကတမျက်နှာတင်ပါမယ်တမျက်နှာကြက်သွားပါမယ်ပေါ့နော်အဲ့တော့ပထမအောင်ဆုံးတနေနဲ့အလုံးအနေနဲ့ကကြတော့ down save သုံးခါဖတ်ပြမယ်ပေါ့နော်ပြီးလို့ရှိရင်နောက်ဆုံးတစ်ခါမှမြန်မာလိုအတိတ်ပဲပြောသွားမယ်ပေါ့နော် down save ဆိုတာအမျိုးသားတွေကိုပြောတာပေါ့နော် man အမျိုးသားတွေကိုပြောတာပါအောက်ကကြတော့ jaw save ဆိုတာအမျိုးသမီးတွေကိုပြောတာပါအဲ့တော့သူ့ကိုအဘယ်လိုမျိုးနေရာတွေမှာသုံးတာပေါ့နော်ဥပမာစေသူ့ဥပမာစာချောင်းလေးနဲ့ကြည့်သွားမယ်အဲ့တော့အဲ့ဒီ dance အမျိုးသားအမျိုးသမီးဆိုတာ lay in ကပဲလေပြောပြော male female ပေါ့နော်အဲ့တော့သူက save us နဲ့အတူတူပဲပေါ့နော်အဲ့တော့အဲ့ဒီ dance jaw save ဆိုတာဘာလဲဆိုတော့ save us လို့ပြောရတဲ့gender ပေါ့နော်အင်္ဂလိပ်လိုဆိုရင် gender ကိုပြောချင်တာပါ save us gender ပေါ့နော်အဲ့တော့ リソの dance ဒါမှမဟုတ် jaw save と結婚するဆိုတော့ကိုယ့်ရဲ့စိတ်ကူးထဲမှာရှိရဲ့စိတ်ကူးအတွေးလေးထဲမှာရှိရဲ့ပေါ့နော် dance အမျိုးသားဒါမှမဟုတ် jaw save အမျိုးသမီးနဲ့結婚するဆိုတာလက်ထပ်ပဲပေါ့နော်သူရဲ့ဥပမာစာကြောင်းနေနောက်တစ်ခါကျတော့ ano jaw save ဒါမှမဟုတ် onna no shito ဒီ onna ဆိုတာမရဘူးပေါ့နော်အဲ့ဒီ onna ဆိုတာအဲ့တော့အာနိုဂျောဆေဒါမှမဟုတ်အာနိုအိုနာနိုရှိတိုဝါဒါရီတက်စကာအဲ့ဒီအမျိုးသမီးကဘသူလဲအဲ့တော့ဒန်ဆေဂျောဆေဆိုတာဆေဘက်စနော်ဒန်ဆေဆိုတာအမျိုးသားဂျောဆေဆိုတာအမျိုးသမီးရဲ့အဲ့ဆိုရင်ဆက်သွားမယ်နော်နံပါတ်3 3လုံးမြောက်ကကြတော့ခိုးရိတ်ဆိုတာကကြတော့ခိုးရိတ်ကကြတော့အိုရိဆိုတာတကြီးရွယ်အိုရိကိုပြောတာခိုးရိတ်ဆိုတာတကြီးရွယ်အိုရိအဲ့တော့သူဥမာစာကြောင်းလေးပြလို့ပဲခိုးရိတ်ရှာဆိုရင်အာပြောမယ်တကြီးခိုးရိတ်ဆိုအတကြီးရယ်ပေါ့နော်အတကြီးရယ်ခိုးရိတ်ရှာဆိုမှတကြီးရွယ်ကိုဖြစ်သွားမယ်နော်အဲ့တော့ဆိုဘဝတဲ့အဖွားကပေါ့နော်အဖီးလို့ပြောမှာအဖွားကတဲ့ခိုးရိတ်ထံကအတက်ကြီးတွေပဲမဲ့လေပေါ့နော်မာသာတိုတဲမှုခင်ခိတာအရန်ဘူးပေါ့နော်ကျမ်းမာတည်တဲ့အခါကြတော့သူရှိဦးရဲ့သူရှိဦးရဲ့ဆိုတာကိုရဲ့ကိုထက်အသက်ကြီးရဲ့လို့ပြောတာပေါ့နော်သူရှိဦးရဲ့အဲ့တော့သူရှိဦးရဲ့သူရှိဦးရဲ့သူရှိဦးရဲ့ဆိုတာကိုထက်အသက်ကြီးတဲ့သူအဲ့တော့သူရှိဦးရဲ့တော့友達
အဲ့တော့ကိုထက်အသက်ကြီးတဲ့တငယ်ချင်းပေါ့နော်ဥမာတစ်နှစ်ကြီးအောင်နှစ်နှစ်ကြီးအောင်တငယ်ချင်းဆိုတာကြတော့အသက်ရွယ်ကတ်တတ်မထားဘူးလေကိုနဲ့သူနဲ့ပေါင်းဖော်လို့ရရင်တငယ်ချင်းပဲပြောလို့ရတယ်ဘယ်လောက်အသက်ရွယ်ပဲဖြစ်ဖြစ်ဟုတ်တယ်မလားအဲ့တော့တူရှိွယ်နော်ထမတာရှိပေါ့နော်အော်တကြီးအတကြီးတဲ့တငယ်ချင်းကိုလည်းအတကြီးတဲ့တငယ်ချင်းဟုတ်ကခန့်တို့ကျော်ဝါတဲ့ခန့်တို့ကျော်ဝါဝတ္တရှိယော်ဒီဒါမှမဟုတ်ဝတ္တရှိနော်ပေါ့နော်မစ်စ်တို့ရှိရတာဆိုတော့ကမငါရဲ့ကမလေးရပေါ့နော်ငါချက်ပေါ့နော်ဒါမှမဟုတ်ငါထက်သုံးနှစ်အတကြီးရလို့ပြောချင်တာပါငါထက်အတကြီးရသူ့ရဲ့ဟန်တိုင်ဟန်တိုင်စကလုံးကကြတော့တို့ရှိစတာပေါ့နော်သူနဲ့ဆက်ကျင်မဲ့စကလုံးအတကြီးရဒါမှမဟုတ်ကိုယ့်အောက်ကအတငယ်ဆိုရင်တို့ရှိစတာဒါမှမဟုတ်ငါထက်ငါရဲ့ကမလေးကအတသုံးနှစ်ငယ်လို့ပြောချင်လို့ရှင်ခန့်တို့ကျော်ဝါဝတ္တရှိယော်ဒီဒါမှမဟုတ်ဝတ္တရှိနော်မစ်စ်တို့ရှိစတာဒါဆိုပြီးပြောလို့ရပါတယ်အဲ့ဆိုရင်ခေါပေါ့နော်ငါ့ကိုတောင်းမယ်ငါကကြတော့ဗာလဲဆိုတော့မဲဥယဆိုတာကကြတော့အထက်လူကြီးကိုပြောကြတာ supervisor superior ပေါ့နော်အထက်လူကြီးအထက်လူကြီးအဲ့တော့မဲဥယနော်ရှိတော့ဝါမဲဥယဆိုတာကိုယ့်ရဲ့အထက်လူကြီးကိုပြောကြတာပေါ့နော်နောက်ကကြတော့မဲဥယနော်ရှိတော့ညဝါ敬語で話した方がいい目上の人には敬語で話した方がいい。それこういうあたるじね、姿ပြောတဲ့こういうあたるじをぼの、あたるじを敬語で話した方がいい。言いじじねぼの、言いじれ姿論にね、ပြောだ、高ね、それでいべば。というや目上じゃろ、目上へ反対が、反対がじゃろ、目したぼの。あとこがじゃろ。သိပါတယ်ဒီဆန်ပိုင်းခိုးဟိုင်းလေးတွေအန်ဖိုးလောက်မှခရီးကပြောနေမှာတော့တသင်းသောဆန်ပိုင်းဘာညာတရကကွစ်ကွာအဲ့တော့ဒီနောက်တစ်ခုကကျတော့ရခုကတော့ဆန်ပိုင်းဆိုတာသိပါတယ်ကိုရဲ့စီမီယာပေါ့နော်နောက်ကကျတော့ခိုးဟိုင်းကကျတော့ကိုရဲ့ဂျူနီယာအဲ့တော့田中さんと私は同じ年だが職場では彼の方が先輩だကျွန်တော်田中さんと私はあれ田中さんね nga ပေါ့เนาะ同じ年だがအသက်အရွယ်တူပေမဲ့လေ職場ではလုပ်ငန်းခွင်ထဲမှာတော့ပေါ့เนาะလုပ်မှာတော့ပေါ့เนาะ彼の方が तू อ่ะပို့ပြီးတော့ပေါ့เนาะ先輩だဆိုတော့ကိုထက် senpai ဖြစ်တယ်ပေါ့เนาะ senior ကြပါတယ်အဲ့တော့ခါကြတော့上司ကကြတော့ boss ပေါ့เนาะ上司ကိုရဲ့အထက်လူကြီးပေါ့เนาะ上司အဲ့ခါကြတော့上司ပေါ့နော်上司に相談してから決定するそれこういうアタルジボスね相談してから対面しにびろま決定するそら送ဖြတ်ပါမယ်အဲ့တော့ကိုယ့်ရဲ့လက်အောက်ငယ်သားဆိုရင်ဘုကာလို့ပြောရနော်ဘုကာကကိုယ့်ရဲ့လက်အောက်ငယ်သားကဘုကာနောက်ခါကြတော့ကျူဘန်နော်ကျူဘန်ကကြတော့အိုက်တဲ့ဆိုတာကိုယ့်ရဲ့တဖက်လူပေါ့နော်ကိုယ့်ရဲ့အိုက်တဲ့ဆိုတာကိုယ့်ရဲ့တဖက်လူကိုပြောချင်တာ other person လို့လည်းသူရေးပေးထားပါတယ်အိုက်တဲ့ဆိုတာတဖက်လူအိုက်တဲ့မဲ့ကို見て話すそれじゃもうတဖက်လူရဲ့မျက်လုံးကိုကြည့်ပြီးတော့စကားပြောမယ်တဲ့ဟုတ်စကားပြောတယ်ပေါ့နော်အဲ့တော့ဟုတ်တယ်လေဟိုပြောမယ်စကားပြောတဲ့အခါမှာဒီမှာကိုကတောင်းကြည့်မြို့ကြည့်နေလို့အဆင်မပြေဘူးလေကိုနဲ့စကားအတူတူပြောနေရလို့ eye contact ပေးပြီးတော့အတူတူစကားပြောတာပိုကောင်းတယ်ပေါ့နော်အဲ့တော့ငါကကျတော့今度の試合の相手は強そうだဆိုတော့今度ディチャやぼの試合のディチャぼのပြိုင်ပွဲရဲ့相手တစ်ဖက်အသင်းပေါ့နော်ဒါမှမပြိုင်ပွဲဆိုကြအောင်တစ်ဖက်အသင်းလို့ပြောလိုက်ရတာပေါ့နော်တစ်ဖက်အသင်းကစယောဆိုတာဆိုတော့ဘာလဲဘယ်လိုပြောမလဲအာကောင်းတတ်မာမဲ့ပုံပဲဆိုတော့ကြတော့သူပို့ပြီးတော့ကိုယ်ဒီထက်ပေါ့နော်ကျွမ်းကျင်တဲ့ပုံမှာပဲလို့ပြောချင်တာပါအဲ့တော့ဟာနာရှိ相手လို့သုံးခဲ့ရပါတယ်စကားပြောပေါ့ပေါ့နော်ခခွန်相手ဆိုတာလက်ထက်ကိုယ့်ရဲ့ partner ပေါ့နော်ဆိုတာ相手ဆိုတာကကြတော့တိုင်ပင်ပေါ့တိုင်ပင်ဖက်လို့တော့အဲ့လိုလည်းတုံးလို့ရပါတယ်အဲ့တော့ဟာနာရှိအိုက်တဲ့ခက်ခွန်အိုက်တဲ့ဆိုဒအိုက်တဲ့ဟောရမယ်နော်အဲ့တော့နောက်ဆုံးတစ်လုံးပေါ့နော်နောက်ဆုံးတစ်လုံးကဘာလဲဆိုတော့30အဲ့တော့30ရောက်သွားပါပြီအဲ့တော့ရှီရီအိုက်ဆိုတာအတိမိတ်ဆွေရှီရီအိုက်ဆိုတာအတိမိတ်ဆွေအဲ့တော့ရှီရီအိုက်နိမစကိုနော်就職を頼むで。あの知り合いねそれはこういうあてめいすよぼの。息子の就職をじゃあ大やぼの。そうそう。あろうウィンもね発達びろぼの。あろうこぼの。頼むそら当そうばめで。だろ。でまそういん、とが
チジンをレピオレボノ、シリアイロレドネラメチジンアドマイ。私のシリアイ、リマ、アイシリアイリー、アソ、私のシリアイですよ。あの人、私のシリアイですよ。そうなんだ、ボノ、ルムリトムヤアレ、シリアイボノ。友達がチャロアレ、シリアイタコ、ボビヨ、ジニーレ、バタムボノ、ラアンファイラマティングアメタマイボノ、友達、ユージ、シンユ、アリハリテ、シリアイア、ネネ、オッアイ、ミシエニー、アニタマシエボノ。ဒီနေ့အတွက်ကအဲ့လောက်ပါပဲဆယ်လုံးပေါ့နော်အဲ့ဒီဆယ်လုံးကိုဘယ်လိုပြောမလဲကိုကစောက်ကြီးအတိုင်းပေါ့နော်အားထုတ်စရာအလောက်ကြီးဒီလိုမျိုးတွေတွက်မှတ်သွားတာကပို့ပြီးတော့အဆင်ပြေလို့ထင်တယ်ပေါ့နော် Raybon လေးနေနဲ့အဲ့တော့အဲ့လိုမျိုးပေါ့နော် I did I did တဖက်လူ I did တဖက်လူ I did I did တဖက်လူ I did တဖက်လူဆိုပြီးတော့អော်ပြီးတော့ချက်တာထက်အဲ့လိုမျိုး Raybon လေးနေနဲ့မှတ်သွားတာကပို့ပြီးတော့ကိုရစကပြောလဲတူတက်လာမယ်လို့ထင်တယ်နော်အဲ့လိုမျိုးလေးတွေအော်သူဒီချိန်မှာငါဒီစလုံးလေးတုံးထားတယ်ဟာအဲ့လိုလေးပြန်တုံးလိုက်ရရတယ်ဒီကနေခကွန်အိုက်တဲ့ဟေးခကွန်အိုက်တဲ့ဝါဒါရီဒက်စကာဟေးအမရှိတော့ခကွန်အိုက်တဲ့ဝါဒါရီဒက်စကာအဲ့လိုမျိုးလေးတွေတုံးလို့ရတယ်ပေါ့နော်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲပေါ့နော်စစ်စစ်ရမရဲ့